This meeting is being recorded. Look. This button if the playlist is empty. Open speech mode off. Okay. And I won't come back. The door banged shut. နော် the door bang shut အဲ့ထီတော့ပြီးသွားပြီထင်တယ်ဟုတ်တော့ ဟုတ်ပြီးသွားပြီ anyway စော သွား င့် ကြည့် ပိတ် အောင် တာ နော် bang shut နော်ဝုန်းခနဲ့ဆောင်ပိတ်သွားတယ် behind her. behind her နော် When she reached her own room, when she reached her own room ဗါလဲ သူ့ရဲ့အခန်းကိုပြန်ရောက်တဲ့အချိန်မှာ she had decided never to tell him she had decided never to tell him never to tell him ဗါလဲသူဘယ်တော့မှမပြော ဘယ် ပြ တော့မှမ ဖို့ ပြောဘူးအတွက်ဆုံးဖြတ်လိုက်တယ် okay ဘာမပြောပြဖို့လဲကြည့်အောင်နော် her great secret. ဘာလို့လဲတဲ့ her great သူ့ရဲ့ secret secret ကို နော်သူရဲ့လိုအပ်ချက်ကိုပေါ့နော် သူ့ရဲ့ချက် He can stay in his room and die if he wants. he can stay in his room and die if he wants ဗါလဲ သိချင်းသိပါ သူခါတော့မှသူနေချင်သေးပေါ့နော် သိချင်းသေးတယ် တေချင်တေပေါ့နော်သူကသူ အဲ့လိုမှန်တယ် တော်မှကျင်တာလား okay She thought, she thought but soon she began to remember but soon she began to remember နော် မကြမီမဲ့သူ သူ တ ပြန် လာ တတိယလာတယ်ပေါ့လေကြည့်အောင် how ill he had been. how ill he had သူဘလောက် been နော် ဒါကြာ သူဘလောက်နေမကောင်းကျမကြီးမကောင်းဘူးဖြစ်နေတယ်လဲဆိုတော့သူပြန်ပြီးတော့တတိယလာတယ်တဲ့ And how frightened he was. and how frightened he was ဟာလေသူဘလောက်ကြောက်နေ ဘယ်လောက်ကြောက်တယ်ဆိုတာကို နော်သူမလေးဘလောက်နေမကောင်းဖြစ်ခဲ့လဲဘလောက်ကြောက်နေခဲ့လဲဆိုတော့သူပြန်ပြီးတော့တတိယလာတယ်ဟမ် Frightened that one day his back would become as crooked as his father's. သူရဲ့အကြောက်ကပါလဲ one day his back would become as crooked as his father ဆိုတော့ as his father သူ့အဖေလိုမျိုးခက်ကောင်းဖြစ်လာမှာကိုကြောက် နော်သူရဲ့ကြောက်စိတ်ကအဲ့လိုမျိုးဆို Perhaps I'll go back and see him tomorrow. ဘယ်လိုဖြစ်သွားလဲ လက်ဆက်ကြရင်သူ့တော့ရမယ် သွားတွေ့ကောင်းသွားတွေ့မယ်ပေါ့နော် perhaps သူအတိအကျတော့မဟုတ်သေးဘူးပေါ့နော်နောက်ပြန်တော့သွားတွေ့ကောင်းမလားအဲ့လိုမျိုးပေါ့နော် ဟုတ်ကဲ့တော့တင်ကောင်းမလား That night, she was woken by the most terrible screams that she had ever heard. that night ဘာဖြစ်သွားလဲ she was ညပါမယ် awakened by the most terrible cry လာ sound လာ အရင်ဆူရွာတဲ့အဝတန်အနေနဲ့လူလာတယ် that she had ever heard ဆိုတော့သူမကြားဘူးတမျှထဲမှာအဆိုးဆုံးအတန်တစ်ခုကြောင့်မို့သူနိုးသွားတယ်နော် no လာ Servants were opening and shutting doors. servants were opening and shutting doors ကဲဆိုတော့အစီခံတွေကတကားကိုဖွင့်လိုက် တကားကိုဖွင့်လိုက် ပိတ်လိုက်ပေါ့နော်အဲ့လိုလုပ်ကြတယ် yeah and running about. and running about ဒီညမှာအဲ့အသုံးလေးကြည့်အောင်နော် run about ဆိုတာဟိုပြေးဒီပြေးနော်ဟိုပြေးဒီပြေးဟိုဆက်ပြေးနေဆို run about လို့ပြောတယ် and running about ဆိုတော့စေခံနေဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်နော်တကားတွေကိုဖွင့်လိုက်ပိတ်လိုက်လုပ်နေကြတယ်တဲ့ It's Colin, thought Mary. it's calling that Mary ကိုလင်း ဒါ Colin ဖြစ်ပဲဖြစ်ရမယ်ပေါ့နော် He'll go on screaming until he makes himself really ill. he'll go on screaming ပါလေသူဆက် on နေလိုက်မယ် ဆက်အော်နေတယ် နော်ဆက် on နေလိုက်မယ်ဘယ်အထိလဲ until he makes himself really ill တကယ်နေမကောင်းဖြစ်သွားတဲ့အချိန်ထိကို ဖျားလာအဲ့ ချိန်ထိကိုနော်သူဆက် on နေလိုက်မယ် yeah How selfish he is. how selfish he is ဘလောက်တော့ နောက်တော့တကူကောင်းဆန်နေနော် okay so ပြောမယ်ဆိုသူရဲ့ဆန္ဒပြနည်းတစ်မျိုးပဲပါသိရဟောအဲ့လိုဆိုတော့ အော်နေမကောင်းလာပြည့်စုံကြစေပုံစံ အဲ့မှာသူကပြောလဲ somebody should stop him နော်တရားရောက်ကတော့သူတားမှဖြစ်မယ် okay နားတင်နေ Just then, Martha ran into the room. just then mother ran into the room မာသာရန် အဲ့ဒီအချိန်မှာပဲမာတာ mother အခန်းထဲကိုဝင်ပြေးလာတယ် okay We don't know what to do. we don't know what to do ပါလေတဲ့ ဘာလို့မှမသိတော့ဘူး ဘယ်လိုမှမသိတော့ဘယ်လောက်တော့ကြာနေလဲမသိဘူးနော် She cried. she cried He likes you. Oh, like miss." he likes you miss ပါလေ
မမလေးကိုသဘောကျတယ် သူကနော် तू က ခုန okay ကပေါ့နော် Come and see if you can make him calmer. come and see if you can make him calm အနောက်က calm က CALM calm နော် come and see လာကြည့်ပါအောင်နော် if you can make him calm तू အဲ့လိုစိတ်တည်ငြိမ်သွားလုပ်ပေးနိုင်မလားဆိုလာကြည့်ပါအောင်လို့ပြောတာ come and see if you can make him calm ဒီ if ကလေအမတို့ direct indirect နားလို့လုပ်ပေးနိုင်လား weather နဲ့အတူတူပဲလေနော် ဟုတ်ကဲ့ Please? please please Well, I'm very cross with him. အမေ well just I'm so very yeah cross with him okay Said Mary, and jumped out of bed. and ပြောလဲပြောသေးတယ်ပြီးတော့ဘာလုပ်လဲ jumped out of bed အဲ့ရတဲ့ကနေခုန်ထွက်လိုက်တယ် အဲ့ရတဲ့ခုန်ထွက်လိုက် မိုက်တယ်နော် Going to stop him. I'm going to stop him stop him ဟာသူ နော် stop တာ သူ့ကြွားတာမယ် okay That's right, said Martha. that's right နော်ကောင်းတာပေါ့နော်အဲ့လိုပဲပြန်ဒီမှာတော့ He needs someone like you to argue with. ပါတယ် someone like to argue with he needs someone like you to argue with oh okay he needs someone like you သူอ่ะပေါ့နော်မမလေးလိုပဲတရားရောက်လိုအပ်နေတယ်ဘာလို့ပို့လဲ to argue with သူနဲ့အတူပြိုင်ညင်းဖို့ so ဟိုအရေး servers တွေကြာသွားညင်းလို့မရဘူးလေ they just have to say yes ပေါ့နော် so သူနဲ့ပြိုင်ညင်းဖို့တရားလောက်လိုနေတာတဲ့ It'll give him something new to think about. it will give him something new to think about about so သူတခုခုတွေးစရာလေးအစ်စ်လေးဖြတ်သွားစီတာပေါ့နော်အဲ့လိုမျိုးမဟုတ်အတွေးဟောင်းထဲမှာတဝဲလဲလဲနဲ့တရားဟုတ်အဲ့လိုမျိုးဆို ဟုတ်ကဲ့သူဖျားမှာဆိုရင် Mary ran into Colin's room. Mary ran into Colin's room Colin's room သူခန်းထဲပြေးဝင်သွားပြီ Colin Right up to his bed. ဘယ်နေရာလဲတန်တန်မမတ်ကိုဆိုဒီနေရာမှာ right သုံးထားရနော် right up to his bed ဗါလဲသူအဲ့ရစီကိုတန်တန်မမတ်ကိုပြေးသွား ကိုပြေးသွားတယ် ပြောတတ်မှကြီးရ Stop screaming. မိုက်တယ်ဘလို့ all လိုက်လဲ အော်နေအောင်ချလိုက်တာ stop screaming နော် She shouted furiously. he shouted အနောက်ကပါကြလဲ furiously နော်ဒေါ်လာကြီးအော်တက်လိုက်တယ် ဟုတ်ကဲ့ Stop at once. stop at once ခုတ ချင်း ည်း ရလိုက်တာ okay စာဖတ်တဲ့သူကမှပို့ပြီးတော့မှုပါ I hate you ငါမလိုက်တာ မုန်းကြတာပေါ့နော် okay တော့မောင်လေး But he hates you. everybody hates you ဟာတွေ့တယ် hate သူကလဲဘာလဲ နေလည်းမောင်လေးချာ ဒါနဲ့မောင်လေးတော့ တွေ့တယ် You'll die if you go on screaming like this. you will die if you go on screaming like this then နော်ဆက် on နေတေးတော့မှာ And I hope you will. and I hope you will တေးသားဖို့လဲစူတောင်းနေပြောလဲနေပေါ့နော် ဟော တေးသားလဲအေးတာပဲလို့ပြောချင်တာပေါ့နော်မြန်မာလို့ဆို I hope you will နော် ဟော The screams stopped immediately. ကဲဘာချက်သွားလဲ the screams stopped immediately နော် so on တန်နေချက်ချင်းရပ်သွားတယ် This was the first time that anyone had spoken so angrily to Colin. This was the first time that anyone had spoken so angrily to him နော် so သူ့ကိုဒီလိုဒေါသတကြီးနဲ့ပြောတာပထမဆုံးတစ်ချိန်ပဲနော်တခြားတစ်ယောက်တယ် And he was shocked. and he was shocked ဘာဖြစ်သွားလဲ shock ရ ရသွား ဆောက်ရသွားတယ် But he went on crying quietly to himself. but he went on crying quietly to himself နော်တူတူလေးတိတ်ငိုတယ်ဆိုသူ့ဘာသာသူငိုတယ်ဆိုဒီနာမှာအမတို့ဘယ်လိုတောင်းလဲ crying to oneself နော်သူ့ဘာသာသူတိတ်ငိုတယ်ဆိုဒီမှာဆက်လဲ crying to himself နော်အဲ့မှာ quietly ကိုထည့်လိုက်တာနော်သူ့ဘာသာသူတိတ်လေးတိတ်ငိုတယ်ပေါ့နော် အတမထွက်ရဲတော့ My back becoming crooked. my bus becoming crooked နားလဲငါခါတဖြည်းဖြည်းနဲ့ကုန်းလာပြီ ကုန်း ဟုတ်လာပြီ ကုန်းထိုင်နေရအောင်အဲ့ရတော့ထိုင်နေ Feel it. and I feel it နော် I can feel it အဲ့လိုဖြစ်နေရလဲသူခံ အဲ့ဒါ စားရ ခံ တယ် စားနေရတယ် နော် I know I'm going to die. I know I'm going to die ဗါလဲ ငါပြီးတော့မယ်ငါ တေ ပြီး တော့ ရ မယ်ဆိုငါသိပါတယ်
Large tears ran down his face. မဲရိုးရိုး small tears တောင်မဟုတ်ပါလေတဲ့ large tears ran Large down his tears. face နော် ran သူမျက် down နှာ his ပေါ်ကနေ face သူမျက်နှာပေါ်နေစီးလာတယ်မျက်ရည်ဆက်ကြီးတယ်နော်ဟုတ်လားမြန်မာရေးဆိုဘယ်လိုခေါ်လဲ ပူပူပေါက်ပေါက် ပို့ပို့ပပနော် ran down နဲ့တုံးတယ်ပြေးဆင်းလာတယ်ဆိုတော့ဒါဟိုအမတို့ personification လေနော်ဆိုတော့မျက်ရည်ကတော့ဘယ်လိုပြေးဆင်းလာမလဲ like that Be stupid. don't be stupid ပါလားယူမနေ ယူသားမနဲ့ဟာ okay very good ပြောနေကြတယ်ပြောတာ ဟုတ်ပါဘူးပြောပါဦးလေဒီရ okay ဒီမှာနော်ခဏလေးဟို7 minute ပြေးဖို့လို့ရင်ယူတော့ဟိုပြလား sign ပြလားယူဖက်မှာ ကျွန်တော်ကျွန်တော်ပြောဦးလေ မပြအောင်နော်အဲ့နည်းနည်းလေးအမသတိပေးပြီးမလားဒီဘက်အတန်ပိတ်ထားတော့လေဒီခါလေးကြားလို့7 minute ပြေးပြီးသွားရင်အမမသိဘူးဒီခါလေးစွတ်တွေ share နေအဲ့လိုမျိုးဖြစ်မှာဆိုလို့ အကြောက်ဝိုင်းဘယ်နဲ့ဒီချက်ဘယ်လိုလုပ်သိလဲ အေးအဲ့အကြောင်းမို့လို့လေဒီခါနီးစတဲ့ချက်ပြောလို့မြောက်ခဏလေးကြားချက်ကြည့်လိုက်ပါမယ် okay ဟောရရ 6နာရီဖွင့်တာဆို6နာရီ30 6နာရီ39 40လောက်ဆိုကြမှာ okay နော်ဆို38လောက်ဆိုရင်တော့တစ်ချက်ပြောပေးနေအမတစ်ချက် remind လုပ်ပေးနော် ဟော okay ဟုတ်ကဲ့ Cried Mary. There's nothing the matter with your horrid back. there's nothing ဘာလဲ matter with your horrid back ဟုတ်တယ် နေရကြောကုန်းဒီလိုလုံးဝခိုင်ခိုင်မမိုင်းမဘာမှမဖြစ်နေဘူးနော် there's nothing matter with your horrid back ဟုတ်တယ် Martha,ကောင်းပါလေ come here. အကောင်းကြီးပေါ့နော်ဟုတ်လားနော် okay mother came here မဒါဒီယိုလာ ဒီလာ လာတယ် And let me look at his back. and let me look at his back သူကြောကုန်း တွေ့ကြကို ငါကြည့်လိုက် တို့ အောင် တော့ မယ် ကြ ပေါ့ ည့် နော် လိုက် ငါကြည့်အောင်မယ်နော် ကြည့်လိုက်အောင်မယ် သူအကုန်းလိုက်တယ်နော်ငါကြည့်အောင်မယ်နော် okay တော်မလား Martha and Mrs. Medlock were standing at the door. Mother and Mrs. Mother Medlock and were Mrs. standing Medlock at the door ဘယ်မှာရနေကြလဲတကားပါမှာရ ဒါ နေ မှ ကြ အဲ့ဒီ မှရဲ နော် တော်တော်ဝေါဝေါရ staring at Mary. သူတို့ဘာလုပ်နေကြလဲ staring at Mary Mary ကိုစိုက်ကြည့်နေ ငေးကြည့်ရင်းနဲ့နော်အမရက်နေကြတယ် Their mouths half open. their mouths half open ဒီနေရာမှာအဲ့သုံးနေကြည့်မယ်နော် HALF half open ဆိုတော့ပါဇက်ကအဲ့လိုပွင့် တဝက်တစ်ပြက် တဝက်ဆိုပါဇက်ကပွင့်နော်ပါဇက်ဟောင်းလောင်းနေပေါ့အဲ့လိုခေါ်တယ်ပါဆို their ဒီပိတ်ရမ mouths လို့ဖွင့်ရမ ဘ လို့ ယ်ဟာ ဖြစ် လော နေတာ င်းဘယ်ဟာလောင်းနေ နော်ပါဇက်ဟောင်းလောင်းနေပြီးတော့ကြည့်နေအဲ့အရင်အားတင်နေအဲ့ဘယ်လိုပြောလဲ their mouths half opened HALF half နော် half opened နော် တော့ဘာပဲနေလို့ပြော အဲ့တပတ်ပဲပွင့်တာနော်အဲ့လိုမျိုးဟမ်အဲ့လိုမျိုးပေါ့နော် okay yeah They both looked very frightened. they both look very frightened ဟာလေ သူအရင်က ကြော ကြော က် က် ရ ရ တာ တာ ရကြောက်နေပုံပါလေသူတို့ very ပြန်ကြောက်နေရရ သူ လား လည်းတော့သူတို့ကြောက် မတ်စွာလေးကို Martha came forward to help. mother came forward to help ပါလေ mother အရှိကိုတိုးလာတယ်ဆိုပြီးပြောလဲ အရှိကိုတိုးပြီးတော့ နော် to help ဟုတ်ပါ ဒီဖို့နော် ကိုညီဖို့ to ပဲဖို့ပေါ့နော် like calling to ပဲဖို့ပေါ့ And Miss Mary looked carefully at Colin's thin white back. ဟမ်ပါလေ Miss Mary look look carefully at Collins thin white back white back သူရဲ့ကြောကုန်းအဲ့လိုပင်ပင်ပပဖြူဖြူလေးနော်အဲ့ဒါဂရီဒီဇိုင်းနဲ့ကြည့်လိုက်တယ်တဲ့နော်ဆိုတော့ပင်ပင်ပပဖြူဖြူဖြတ်ဖြော့ပေါ့နော်အဲ့လိုဖြစ်မှာ maybe thin white back နော် okay thin white back And down. up and down ပါလေအပေါ်အောက် အပေါ်အောက်တေချာကြည့်လိုက်တယ်တဲ့ Her ဒီကောင်းနေ face ဖြစ်နေတယ်လား was serious and angry. အမေ her face was serious and angry လူကြီးလေးမျက်နှာလို့ပေါ့နော်သိရမလား serious အတီပေါင်းကြီးနဲ့စိတ်ဆိုးနေအတီပေါင်းနဲ့စိတ်ဆိုးနေရုံနဲ့နော် At the same time, at the same time နော်တစ်ချိန် the room wasချိန်ထဲမှာပဲ very quiet. နော် the room was very quiet ဗါလေအခန်းအရင် တိတ်ဆိတ်နေတာပဲ နော် သိစိတ်နေတယ် There's nothing wrong with your back. အမေ there's nothing wrong with Nothing your wrong back with your back အာမဖြစ်ဘူးနေ နေ တော့ ကြောကုန်းမှာဘာမှမရှိဘူး နော် She said at last. she said at last နော်နောက်ဆုံးမှသူပြောလိုက်တယ် Nothing at all. nothing at all ဗါလေဘာဆို ဘာ ဘာ မှ မှ မ မ ဖြစ် ဖြစ် ဘော တာ ကမရှိတာ ဘာဆိုဘာမှမဖြစ်တာ It's as straight as mine. it's as straight as mine ဆိုတဲ့ညမှာလဲ mine back နော် it is as straight as mine ငါကြောကုန်းလို့ပဲလုံးဝအဖြောင်ကြီး
straight S-T-R-A-I-G-H-T straight နော်ဖြောင့်တန်းတာလေ so is as ဖြောင့်တန်း straight as my ငါကြောလိုပဲနင်ကြောကောကလည်းအဖြောင့်ကြီး ငါကြောလို့ပဲအဖြောင့်ကြီး နော် okay Only Colin knew how important those crossly spoken, childish words were. only Colin knew နော် Colin တယောက်သားလည်းနားလည်နိုင်တယ်သိနိုင်တယ်ဗာလဲ how important ဘလောက်အရေးကြီးတယ်ဆိုတာကိုဘယ်စလုံးညာလဲအဲ့ those ဗာလဲ and cross childish words ဝယ်လာအဲ့သူအမပြောလိုက်တဲ့ကလေးဆန်တယ်ပေါ့နော်ပြောမှဆိုတော့ကလေးဆန်တယ်ပြီးလို့ရှိရင်ဗာလဲ လေးထိုင်လာ angry ဒေါသတကြီးနဲ့ပြောလိုက်တဲ့စကားလုံးတွေဟာဘလောက်တော့မှအရေးပါအရာရောက်တယ်ဆိုတာ Colin တယောက်သားနဲ့သိနိုင်တယ်တဲ့ သိလိုက်ပြီ ဟုတ်တယ်လေသူကကာယကံရှင်ဟုတ်တယ်မလားနော် okay All his life, he had been afraid to ask about his back. all his life ဗာလေသူ့ဘဝတစ်လျှောက်လုံးမှာ he was afraid to ask about his back သူရဲ့ကြောကုန်းနဲ့ပတ်သက်ပြီးတော့မေး ပတ်သက်ပြီးတော့မေးရတာ သူကြောက်ရွံ့နေခဲ့တာဆိုသူဟာနဲ့သူပဲကြောက်နေတာဘယ်သူမှလည်းကြည့်ပေးပါအောင်လို့သူမပြောခဲ့ဘူးပေါ့နော် like that ကြောင်းဟုတ် သူစိတ်နဲ့သူ And his terrible fear had made him ill. and his terrible fear made him ill နော်သူကြောက် အဲ့ တော့ ဒီရတဲ့ခံစားမှုကပဲသူ့ကိုဖျားသွားစေတယ် နော်သူကျမ်းမာရေးမကောင်းဖြစ်စေတာနော်အဲ့လိုနေမကောင်းဖြစ်စေတာ Now, an angry little girl told him his back was straight. now an angry little girl ချက်ကဘာလို့လာရအောင် ဒေါသနော်ကာမလေး ကလေးလေးက လေးရပေါ့နော် told ကြောင်း him အဖြောင့် that ပြောပြောတယ် his back was straight နော်သူကြောကုန်းကဖြောင်းနေဆိုတော့သူပြောပြလိုက်ပြီ And he believed သူက her. လမ်းနေပါလေရ and he believed her နော်သူကလည်းသူမယုံတယ်သူပြောတာယုံတယ်နော် မောင်ရှုံနေ He was no longer afraid. he was no longer afraid တော့မှမကြောက်တော့ဘူး ကြောက်တော့ဘူးနော် မကြောက်တော့ဘူး ထပ်ပြီးတော့မကြောက်တော့ဘူးပေါ့နော် They were both calmer now. they were both calmer now calmer ဆိုတာဗာလဲ CALME က calmer နှစ်ယောက်လုံးစိတ်တွေနည်းနည်းပို့ပြီးတော့အေးအေးဆေးဆေးဖြစ်သွားတယ် calmer ဖြစ်သွားတယ် calm ဖြစ်သွားပြီနော် they were both calmer now အခုချိန်မှာတော့သူတို့နှစ်ယောက်လုံးကစိတ်တွေနည်းနည်းလေးပို့ပြီးတော့တည်ငြိမ်အေးဆေးသွားပြီပေါ့နော် စိတ်တော့ကိုယ်က လာနေတော့သူချဲကိုချဲဟလားဆို okay တေးရှင်တေးနေရှင်တေး His hand. he gave Mary his hand ဗာလဲသူလက်လေးကိုသူ့မပေး လက် လို ပေး က် လိုက်တယ် နော်လက်ကမ်းလိုက်တယ်ပေါ့ အကျန်းလေး လက်ပေး လ လို က် က် ပေးတာပါလို့လိုက်လက်ပေး Ole လက်ပေး is a boy not a puppy okay yeah I think. I'm almost sure I think I'm almost sure နော်တေချာလူနေပါဖြစ်သွားပြီလို့ထင်တယ် I will live. I will live ငါအသက်ဆက်ရှင်အောင်မယ်ဆိုတော့တေချာတလားဖြစ်သွားပြီနော် If we can go out in the garden together sometimes. မဲ if we can go out to ဗာလဲ in the garden to together in sometimes sometimes နော်တူဗာလဲအပြင်တော့အတူတူထွက်အောင်မယ်ဟုတ်လားနော် အောင်ပါ I'm very tired now. မဲ I'm very tired now အခုတော့အရင်ပြင်ပနေပြီပြင်ပမှာသူတောက်ချန်တာ ဟုတ်တယ် ဟုတ်လား လောက်အော်ထားနော် မင်းတို့ခါ အေးပါတော့ပြီ ဟုတ်ဘူးညပဲလေ Will you stay with me? Will you stay with me ဟာလေအမကျွန်တော်လည်းအတူတူနေပေးလို့ရမလားနော် okay Until I go to sleep. မဲ until I go to ကျွန်တော်အိပ် sleep ပြောရတဲ့အချိန် ကျွန်တော် တော့ အဲ့ကြောသားတီကျွန်တော်နှမနေပေးလို့ရမလားအမလေးဟဲ့နော် ဘယ်သူမှချွဲ ခုမှချွဲနေဟာလား The servants went out very quietly. မဲ the servants went out very quietly တိတ်တိတ်ဆိတ်ဆိတ်နဲ့အပြင်ကိုထွက်သွားကြတယ် အပြင်ထွက်သွားကြတယ် I'll tell you all about the secret garden. မဲ I'll tell you all about the secret garden secret garden အာ secret garden အကြောင်းပဲအကုန်လုံးပြပြ ပြ မယ် မယ် okay Mary, whisper Mary နော် okay တော်တော်လေးပြ I think it's full of roses and beautiful flowers.
ဟုတ်တယ် and then it's full of roses and Roses beautiful and flowers beautiful flowers. နော်နှင်းစီလေးတွေပန်းမလားလေးတွေနဲ့ပြည့်နေလောက်ပြီနော် okay Birds like making their nests there. birds like making their nests there birds ငှက်တွေကလည်း like ကြိုက်တယ် ဟော ဗာလဲ အတိုက်တွေ making their nests there အဲ့စီမှာအတိုက်တိုက်ဆော ဆော က် က်ရ ဖို့ တာကိုကြိုက် ကြိုက်တယ် တယ်မလေးခဲ့နော် okay လာလीနော် Speech mode talk. 6:29 p.m. 29 so okay ရပြီ Speech mode နောက် off. ထပ်မယ်လား ရသေးရဲ့ ရသည် ရတယ် Because it's so quiet and safe. because it's so quiet and safe ဘာလို့လဲ ဟောလုံချုံ အရန်ဟို လုံ မှာ ချုံပြီးတော့တိတ်ဆိတ်တယ် နော်အရင်ကမှလုံခြုံပြီးတော့တိတ်ဆိတ်နေတဲ့အတွက်ငှက်တွေကလည်းအတိုက်လောက်ရတာကိုကြိုက်တယ် And perhaps our Robin. But Colin. and perhaps our robin နော် ဟုတ်ပဲ ဆိုငါတို့ရဲ့တပိတ်လွယ်ငှက်လေးရလေ နေ့လည်းငှက်သွား အဲ့လိုပဲပြောတယ် but calling Was already ကောင်းလေး asleep. အိပ်ပျော်နေပြီလား was already asleep အိပ်ပျော်လာပြီနော် အော် အော် ငါတို့ရဲ့တပိတ်လွယ်ငှက်လေးရလေပဲပြောတယ်မှာအိပ်သွားပြီနော် တဝက်ရည်လေးရှိတော့အဲ့ကြော Mary met Dickon as usual the next day Mary met Dickon as usual နော် so Mary က တွေ့နေ ထုံး ကြ စံ အ အ တိုင်း တိုင်း တွေ့ရ ပဲနော် okay in the secret garden. ဘယ်မှာတွေ့ကြလဲ in the secret garden secret လူဝက် garden ဒါနဲ့လူဥယျာဉ်ထဲမှာ နှုတ်ဝဲဥယျာဉ် And told him about Colin. and told him about calling ကောင်းလေး calling အကြောင်းပြောပြလိုက်ပြီနော် Mary loved Dickon's Yorkshire dialect. မဲဘာလဲ Mary loved Dickens Mary loved Yorkshire dialect နော်ဆို Mary ကသဘောကျတယ် Yorkshire ဟိုဒေသရစကားပေါ့နော်အဲ့လေးတန်း ဒီဒီရတယ် ဒေသရစကား ဟုတ် dialect နော်okay okay And was trying to learn it herself. ဟုတ်တယ်ရော and was trying to learn herself နော်အဲ့အတိုင်းလိုက်ပြောတတ်အောင်လို့သူကြက်နေကြည့်ဟော ကျင့် ဒီမှာဆိုလိုက်ပြီးတော့အတန်ဝဲအောင်လိုက်လောက်တာပေါ့အဲ့လို ဝဲအောင်လို့ She spoke a little now. မဲ she spoke a little now အခုနည်းနည်းလေးပြောတတ်သွားပြီ လက်တက်နေပြီ အဲ့ဒီဒေသရစကားပေါ့နော် Yorkshire စကားကိုနည်းနည်းပြောတတ်သွားပြီ We mun get poor Colin out here in sunshine. ဘာကြလဲအမ calling ကြတယ်နော်သူ out into sunshine သူအပြင်ခေါ် ဆော ထုတ် က် မယ် လိုက်ကြ ဘယ်မုန်းလို့ကြတာလား နေနေကြပြီမယ်လို့ပြောရလား အမွန်ကမေထင်တယ်သူရ Yorkshire တိုင်းလိုက်အရာလေ we may အဲ့လိုထင်မယ်နော် we may မု bring န်းလို့ကြားလိုက် calling အဲ့ကြောင့် out အေးနော်ဆိုတော့သူ့ဒီဟိုအပြင်ခေါ်ထုတ်မယ်ပေါ့ဆိုတော့နေအောင်လဲထိအောင်လုပ်မယ်နော်အပြင်ခေါ်ထုတ် down ခေါ်ထုတ်လို့ရနိုင်တယ်နော်အဲ့ဒါပြောလေနော်သူက let's ဆိုလေပြောတာတော့အင်္ဂလိပ်စကားပဲဒီဟောအဲ့လိုမျိုး ဟုတ်ကဲ့ Mun not lose no time about it. Oh, we must not go ပြောတယ် we mustn't lose time about it အဲ့နဲ့ပတ်တဲ့အချိန်ဆွဲနေလို့မဖြစ်ဘူးအချိန်ကြီးကုန်သွားလို့မဖြစ်ဘူးသိရမလားမြန်မြန်ခေါ်ထုတ်တာလေ we must not lose time about it နော်မြန်မြန်လောက်ကြစို့ပေါ့အကောင့်ထဲပေါ်ကြစို့ Dickon laughed. Dickon loved မလေးအော်အဲ့ခုနကနေပြောတာ Mary ကပြောတာဖြစ်မလိုက်မယ်နော်အဲ့ဒါကြောင့် Dickon loved Dickon ရီလိုက်ပြီနော် တကယ်ရှိတာ Done. well done မလေးဟာတော်လိုက်တာ ကောင်းတယ်တော်တယ် I didn't know you could speak Yorkshire. I didn't know you could speak Yorkshire ဒီစ ဒီ ကား ရှာပြောတတ်တယ်ဆိုတာငါမသိဘူး ငါမသိဘူး You're right. you're right နင်ပြောတာမှန်တယ်နော် ကောင်းတယ်မှန် We must bring Colin to the garden. ဟုတ်တယ် we must တဲ့နော် must ကိုတော့အဲ့လိုမျိုးကြီးနော် we must bring calling to the garden ဗာလဲနော်သူဒီ Colin ရဲ့ ကို ထဲကို ဒီ ခေါ် garden ခေါ်လာရ ကို မယ် ခေါ်လာမယ် As soon as we can. as soon as we can ဗာ မြန် လဲ နိုင်သမျှ မြန် မြန် မြန်မြန်လေးခေါ်လာရမယ် So that afternoon, she went to see Colin. so that afternoon she went to see calling နော်သူ calling ကိုသွားကြ ကော ည့် င်းတယ် ပြီ ကိုကြည့်တယ် I'm sorry. I said I'd send Dickon away. I'm sorry I sent Dickens away သူမှပြန်ချော့ I'm sorry တောင်းပန်ပါတယ် I sent Dickens away ဗာလဲ Dickens မောင်းထုတ်မိတဲ့အတွက်သူမပေးလာတော့ဘာညာអော်သေးရမလားနော်အဲ့ဆိုအဲ့လိုမောင်းထုတ်မိတဲ့အတွက်တောင်းပန်ပါတယ်တဲ့ He said, I hated you when you said
He was like an angel. I hated you နော်ကျွန်တော်အရင်မုန်းတာဗာလေ when you said he was like When an you said- angel သူ Angel နော်တကယ်ကနတ်သားလေးလို့အမပြောလိုက်တဲ့အချိန်မှာအမကျွန်တော်အရင်မုန်းတာခြေဝင်ညာနော် Hello, Okay. hello. Well, he's a funny kind of angel. Well, he's a funny kind of angel. အမေနတ်သားကမလို့နတ်သားလေရေရတဲ့နတ်သားရေစရာကောင်းတဲ့နတ်သားလေးနော် funny kind of angel ကြားဘူးကြလားနော် Okay. But he understands wild animals But he understands wild animals နော်သူတော်ရင်တရိတ်ဆန်လေးတွေပြောတာနားလဲတယ် နားလေတယ် one. But သူလည်း better than anyone တခြားသောလူတွေထက်ကို တခြားသူတွေထက် ဒီ ဆိုင် တော်ရင်တရိတ်ဆန်လေးတွေနော်တားငှက်တရိတ်ဆန်လေးတွေပြောတဲ့ဟာကိုသူနားလဲတယ် Suddenly, Mary knew that this was the right moment to နော် suddenly Mary knew that နော် Mary knew ရုတ်တရက်ပဲ Mary knew that Mary သိလိုက်တယ် this was the right moment ဒါလေဒါအချိန်ကောင်းပဲအချိန်ကိုက်ပဲပေါ့နော်အချိန်ကိုက်ပဲဆိုရင် this was the right moment tell him. to tell him ဗာလေသူ့ကိုပြောဖို့အတွက် ပြောပြဖို့အချိန်က အချိန်ကိုက်ပဲဆိုတာကိုပြောလိုက်တယ် ဟုတ် ရှိလိုက်တယ်ရေဟုတ်တယ်နော်ဆိုတော့မှကြာသွားမှဆိုလို့တန်ပိတ် 35 5မိနစ်လို့ဒီ5မိနစ် ဟုတ်တော့ဆိုရင်ခဏလေးနော်အဲ့မှာခဏရက်လိုက်မယ်ခဏလေး Okay Speech mode တော့ on. What? Speech mode beep. တော့ Yeah. Speech mode talk. Meeting and အဲ meeting.